ညီမကိုအောင်လာနဲ့အရင်တော့ဟိုကြော်ညာလေးတစ်ခုရိုက်ပူပါတယ်အေးချိန်မှကြော်ညာလေးပေါ့နော်အဲ့ဒီအချိန်နဲ့သူကပြောတယ်သူတဲ့အဲ့တော့ကြာတေးုံမှာထိုးမဲ့ပွဲရှိတယ်လို့ပဲပြောတာပေါ့နော်ဒီဇာတ်ရဲပွဲကကြော်နောက်မှပေါ်လာပေါ့အဲ့တော့အဲ့ပွဲပေါ်လာဆိုတော့အကောင်ကရင်ထိတ်ထိတ်နဲ့အဲ့ပွဲအမှန်တိုင်းပြောသွားကြည့်ချင်တာဒါပေမဲ့ဒီမှာဒီညဘက်နဲ့တိုက်နေခါကျတော့မီးမီးရပေါ်နဲ့တိုက်နေသွားကြည့်လို့မရအောင်အဲ့အိမ်မှာကြည့်နေနေကွာဟိုဘယ်လိုပြောရမလဲဟိုသူပြောတယ်ကလာကပဲပြောအောင်လားမနော်အရန်ကြာပြီးတော့လေဟိုကိုလူကြီးပဲခံနေရတယ်လေစိတ်ထဲမှာလေမခံစားနဲ့အာနောက်ဆုံးကြတော့ဟို4 round 4လောက်လဲကြာအရန်ရှင်နေတော့ပြီးတော့တရားစင်ချင်းမှာအမေရောတင်မြဆူတောင်းကြပါနိုင်ပါသေးနိုင်ပါသေးအားရပြန်ရှိပါသေးဆိုအဲ့လိုဆူတောင်းမယ်တကယ်နဲ့နိုင်နေနိုင်ပါအောင်မျက်ရည်အောင်ကြားပြောလို့လို့ဟုတ်အဲ့ဒါကကြာတော့ဗောနော်အဓိကဟိုစိတ်တက်ဗောစိတ်တက်ရေနောက်တက်လုံကောင်းတာရေပြီးတော့ဟိုနှစ်ယောက်ကိုရှင်းကြည့်လိုက်မယ်ဆိုရင်ဒီကိုအောင်လာပို့ပြီးတော့တည်ငြိမ်လာတွေ့ရတယ်ဗောနော်ဟိုဘက်ကနည်းနည်းဟိုအရန်အက်တစ်ပြစ်ပြီးတော့အချင်းတမအားထုတ်သုံးလိုက်ချင်မှာနောက်ဆုံးဟိုတက်လုံပိုင်းမှာကြာမြန်မာဘက်ကပို့ပြီးတာဝါလို့ထင်တယ်ဗောနော်ဘယ်လိုပဲဖြစ်ဖြစ်ဟိုပို့ပြီးတော့ကိုယ့်ရဲ့ဟိုတယ်လန့်နေစွမ်းရည်နေနောက်ပြီးတော့ဟိုစတက်မနာတွေပို့ကားအောင်လို့ကြိုးစားမယ်ဆိုလို့ရှိရင်ကဘာမှနံပါတ်1ဖြစ်နိုင်ပါတယ်ဟိုအဲ့ဒါကတော့ဘယ်လိုပြောရမလဲပရိသတ်တွေရဲ့ပရိသတ်တွေအလိုလိုက်လိုက်တယ်လို့လည်းမြင်တယ်နောက်တစ်ခုကကြတော့ဟိုအရင်တော့ထုံးနေကြသူ့ရဲ့ပြန်ဘက်တွေပုံစံနဲ့မတူတာလည်းပါတယ်ပေါ့နော်အရင်တော့ဆိုလို့ချင်းဟိုသူ့အာနေချက်တွေရှိတယ်ပေါ့တစ်ဖက်ရဲ့ပြန်ဘက်အာနေချက်တွေတခါကျကျူမီနိုင်တဲ့ဟာမျိုးရှိတယ်အခုတစ်ဖက်လူကကြတော့နည်းနည်းမြင်တယ်ပြောရမလားကိုတော့တိတ်နားမလဲဘူးနော်နည်းနည်းမြင်လာရဲ့နောက်တစ်ခုကသူ့နည်းနည်းညှတာလည်းပါမယ်ထင်တယ်စိတ်ထဲမှာအဲ့ဒါကြောင့်ပွဲချိန်ကြာသွားတယ်လို့လည်းမြင်ပါတယ်